အမျိုးသမီးတို့ရဲ့ဒီနေ့ကြာရောက်တဲ့ International Women Day မှာအမျိုးသမီးများနိုင်ငံရေးမှာပါဝင်ပြောဆိုလုပ်ပိုင်ခွင့်ရရှိစေဖို့ဂျန်နာကွတာနဲ့ပတ်သက်ပြီးတော့မျှဝေပေးခြင်းပါတယ်။ပြည်လည်ပြင်ဆင်ထားတဲ့ Federal Democracy ပြည်ညံအရာအနာဂတ်ဒီမိုကရေစီအဖွဲ့အစည်းတွေအတွင်းဆုံးဖြတ်ချက်ချတဲ့လုပ်ငန်းစဉ်ရန်တရားတွေမှာအမျိုးသမီးများ30%ထည့်သွင်းပါဝင်စေမှုရှိလာမှာဖြစ်ပါတယ်။ယနေ့ကြာရောက်တဲ့အမျိုးသမီးများနေ့မှာအမျိုးသမီးတွေနိုင်ငံရေးနဲ့ပတ်သက်ပြီးကိုယ့်အခွင့်အရေးတွေသိရှိနိုင်မှုအတွက် International IDEA တွေနဲ့ဂျန်နယ်ခွဲရရဲ့အားသာချက်နဲ့အားနည်းချက်တွေကိုဒီဗီဒီယိုလေးထဲမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဂျန်နာခွတာဆိုတာပါလေအမျိုးသမီးများအနေနဲ့အမျိုးသားများနဲ့တန်းတူနိုင်ငံရေးဝင်ရောက်လှုပ်ဆောင်တဲ့အခါမှာကြုံတွေ့ရတဲ့အတားအဆီးအခက်အခဲများကိုကျော်လွှားနိုင်စေဖို့ကူညီပေးတဲ့အထူးအစီအမံတစ်ခုဖြစ်ပါတယ်။ဂျန်နာခွတာသတ်မှတ်ခြင်းရဲ့ရည်ရွယ်ချက်ကပါလေခွဲရစနစ်ရဲ့အဓိကသဘောတရားကအမျိုးသမီးများကိုနိုင်ငံရေးရာထူးများခန့်အပ်ရန်နဲ့အမျိုးသမီးများကိုနိုင်ငံရေးတွင်ဟန်ပြသက်သာအနှဲငယ်ထည့်သွင်းပါဝင်ခြင်းမျိုးမဖြစ်စေရန်တည်ကြမှုပေးနေခြင်းဖြစ်ပါတယ်။အမျိုးသမီးခွဲရန်ကလွှတ်တော်ညီလာခံကော်မတီအစိုးရရဲ့တခုအစရှိတဲ့အဖွဲ့အစည်းတစ်ခုခုတွေဖြစ်စေသို့မဟုတ်ကိုယ်စားလှယ်လောင်းစိတ်တွေဖြစ်စေအမျိုးသမီးရာခိုင်နှုန်းသို့မဟုတ်အရေးအတွက်ဘယ်လောက်ပါဝင်ရမလဲဆိုတာကိုသတ်မှတ်ပြဋ္ဌာန်းပေးခြင်းဖြစ်ပါတယ်။ခွဲရန်သတ်မှတ်ခြင်းတွင်ခေါ်ယူခန့်ရေးဆိုင်ရာဝန်ကိုအမျိုးသမီးတဦးတယောက်ချင်းစီပေါ်မဟုတ်ပဲခေါ်ယူခန့်ရေးလုပ်ငန်းစဉ်ကိုထိန်းချုပ်ခံခွင့်သူများပေါ်ရင်သာထားရှိပါတယ်။အမျိုးသမီးတွေကဘာကြောင့်ကိုစားပြီးနေပါတာလဲ။နိုင်ငံတကာလွှတ်တော်သမဂ္ဂအဖွဲ့ IPU ရာအမျိုးသမီးလွှတ်တော်ကိုယ်စားလှယ်များဟာစိန်ခေါ်မှုအခက်အခဲများစွာကြုံတွေ့ရပါတယ်။အိမ်မှုကိစ္စဝတ္တရားများနဲ့အလုပ်အကျဟန်ချက်ညီမြအောင်လှုံ့ဆော်နိုင်ရခြင်းမိသားစုရဲ့ပတ်မှုကူညီမှုမရရှိခြင်းကိုယုံကြည်မှုနဲ့ပါခြင်းငွေကြေးချူတဲ့ခြင်းနိုင်ငံရေးပါတီတွေရဲ့ထောက်ပံ့မှုကိုမရရှိခြင်းခွဲခြားဆက်ဆံခံရခြင်းတို့ကြောင့်နိုင်ငံရေးမှာပါဝင်လှုပ်ရှားမှုခက်ခဲလာတယ်ဆိုတာသိရပါတယ်။ဂျန်နာခွတာရဲ့အားသာချက်နဲ့အားနည်းချက်များအားသာချက်တွေကခွဲရန်သတ်မှတ်ခြင်းကခွဲခြားဆက်ဆံခြင်းမဟုတ်ပဲနိုင်ငံရေးနယ်ပယ်တွင်ရင်းဆိုင်နေရသောအဟန့်အတားများကိုဖယ်ရှားပေးပြီးမျှတသောနေရာရရှိစေခြင်းနိုင်ငံရေးတွင်ဟန်ရေးပြသက်သက်ထည့်သွင်းထားခြင်းခံရသောအမျိုးသမီးများကျုံတွေ့ရတဲ့ဖိအားများကိုလျှော့ချစေကာအမျိုးသမီးများအများအပြားပါဝင်ဆောင်ရွက်နိုင်ခွင့်ရှိစေခြင်းအမျိုးသမီးတွေကိုနိုင်ငံသားအနေဖြင့်ဓာတ်နုညီများကိုစားပြုခွင့်ရှိစေခြင်းနိုင်ငံရေးကဏ္ဍတွင်အမျိုးသမီးများရဲ့အရေးပါသောအရေးအချင်းများနဲ့အတွေ့အကြုံများပေါင်းစပ်ပါဝင်နိုင်စေခြင်းဆွဲဆောင်နိုင်မှုကိုအခြေပြုသည့်ကိုစားပြုမှုကိုသာအလေးပေးခြင်းအမျိုးသားကြီးစိုးသောနိုင်ငံရေးစနစ်အတွင်းအမျိုးသမီးပါဝင်မှုအခမ်းကဏ္ဍတိုးမြင့်လာစေခြင်းအမီစီများကိုထိချုပ်ခံဝဲသူမှာနိုင်ငံရေးပါတီများဖြစ်ပြီးတော့ရွေးကောက်မိသူများကိုဆုံးဖြတ်သည့်မဲဆန္ဒရှင်များမဟုတ်သောကြောင့်ခွဲရန်သတ်မှတ်ခြင်းသည်မဲဆန္ဒရှင်များ၏အခွင့်အရေးများကိုချိုးဖောက်ရမရောက်ရှိခြင်းခွဲရန်သတ်မှတ်ခြင်းသည်အမည်တည်တင်ခြင်းလုပ်ငန်းစဉ်ကိုပုံမပွင့်လင်းမြင်သာကစနစ်တကျရှိစေရန်ပုံဖော်ပေးနိုင်သောကြောင့်ဒီမိုကရေစီတည်ဆောက်ခြင်းလုပ်ငန်းစဉ်ကိုတိုးမြင့်ကောင်းမွန်စေနိုင်ခြင်းအားနည်းချက်တွေကခွဲရန်သတ်မှတ်ခြင်းသည်လူအလုံးအတွက်ဒဏ်တွေညီမျှသောခွင့်ရရရှိအခြေခံမှုနှင့်ဆန့်ကျင်နေခြင်းမဲဆန္ဒရှင်များအနေဖြင့်မိသူအားရွေးကောက်မိကိုဆုံးဖြတ်ပိုင်ခွင့်ရှိသူဖြစ်သောကြောင့်ခွဲရန်သတ်မှတ်ခြင်းသည်ဒီမိုကရေစီနည်းမကျပေအရေးအချင်းထက်ကြားမအခြေပြုရွေးချယ်တဲ့စနစ်ဖြစ်လာခြင်းအမျိုးသမီးအများစုကမိမိအမျိုးသမီးဖြစ်တာကြောင့်ရွေးချယ်ခံရတာကိုမလိုလားခြင်းနိုင်ငံရေးပါတီများအတွင်းပြိပခများဖြစ်လာနိုင်စေခြင်း Liberal Democracy ရဲ့အခြေခံမူတွေကိုဖောက်ဖျက်ရခြင်းဂျန်နာကွတာကိုဘယ်လိုမျိုးဒီဇိုင်းသတ်မှတ်ရေးဆွဲနိုင်လဲဂျန်နာခွဲရန်ကိုမစင်စားပြီးနိုင်ငံရေးလောကမှာအမျိုးသမီးပါဝင်နိုင်ခွင့်ဆိုင်ရာကန့်သတ်ချက်ရှိနေခြင်းရဲ့အကြောင်းရင်းများကိုအရင်ဖော်ထုတ်ပါလက်တွေ့အကောင့်တွေပေါ်ရတွင်ထိရောက်မှုရှိစေဖို့နိုင်ငံတစ်ခုရဲ့အခြေအနေနဲ့ရွေးကောက်ပွဲစနစ်ပေါ်မူတည်ပြီးတော့စီလျော်မှုရှိတဲ့ခွဲရန်သတ်မှတ်ပါဂျန်နာခွဲရန်ဖန်တီးရမှာတိကျမှုရှိပြီးတိုင်းထန်နိုင်စေမဲ့အရေးအတွက်သတ်မှတ်ချက်တွေခွဲရန်နေအတွက်စနစ်တကျရေးဆွဲထားသောစည်းကမ်းတွေနဲ့မလိုက်နာမှုအတွက်ထိရောက်တဲ့အရေးယူပိတ်ဆို့တန်ခတ်မှုတွေပါချမှတ်ပါနိုင်ငံရေးတွင်အမျိုးသမီးများပါဝင်ခွင့်ကိုအကောင့်ထဲဖော်နိုင်မှုအတွက်ဂျန်နာခွဲရန်အပြင်တခြားသတ်မှတ်ချက်တွေကိုပါထည့်သွင်းထားပါအသွင်ကူးပြောင်းရေးကာလဒီမိုကရေစီစနစ်စပြုတဲ့အချိန်တွင်ပုံမအားကောင်းသောဒန်းသူညီများမှုအမျိုးသမီးများနိုင်ငံရေးပါဝင်ဆောင်ရွက်ခွင့်ဆိုင်ရာခွဲခြားဆက်ဆံမှုတွေကိုကာဝယ်တားမြစ်ပေးသောပြဋ္ဌာန်းချက်များကိုစားပြုအခွင့်အရေးများနဲ့ဂျန်နာခွဲရန်စနစ်မိတ်ဆက်ကျင့်သုံးခြင်းများကိုလှုပ်ဆော်စည်းရုံးမှာအခြားသတ်မှတ်ဖွယ်ရာအချက်များနံပါတ်1အဓိကဂျန်နာခွဲရန်အမျိုးအစား၃မျိုးမှာဥပဒေအရကိုယ်စားလှယ်လောင်းခွဲရန်သတ်မှတ်ခြင်းလွှတ်တော်တွင်ကိုယ်စားလှယ်နေရာတည်တံ့ဖယ်ထားခြင်းနိုင်ငံရေးပါတီတွင်ခွဲရန်သတ်မှတ်ခြင်းတို့ဖြစ်ပါတယ်။နံပါတ်2ရွေးကောက်ပွဲတွင်ပါဝင်ရှင်ပြိုင်မယ်ကိုယ်စားလှယ်လောင်းစည်ရင်းများတွင်အမျိုးသားနှင့်အမျိုးသမီးကိုယ်စားလှယ်လောင်းများ၏အမည်များအားဒေါင်းလိုက်ထားရှိဖော်ပြရာတွင်မျှတစွာဆောင်ရွက်ရပါမယ်။
ထိရောက်သောအကောင့်ထဲပုံမှုဖြစ်စေဖို့အနိုင်ရရှိနိုင်ခြင်းရှိသောကိုယ်စားလှယ်များနေရာတွင်အမျိုးသားအမျိုးသမီးအမည်စာရင်းများအလျားလိုက်မျှတစွာဖော်ပြခြင်းကအရေးကြီးပါတယ်။နံပါတ်3ရွေးကောက်ပွဲစနစ်များရွေးကောက်ပွဲဥပဒေများသို့မဟုတ်ဖွဲ့စည်းပုံအခြေခံဥပဒေများပြန်လည်သုံးသပ်ခြင်းသို့မဟုတ်ရွေးချယ်ခြင်းများဆောင်ရွက်ရာတွင်လွှတ်တော်ကိုယ်စားလှယ်များဟာအရေးကြီးတဲ့အခန်းကဏ္ဍကနေပါဝင်ပါတယ်။ခွဲရန်ကိုလူထုကကောင်းစွာနားလည်ပြီးလက်ခံနိုင်မှုအတွက်လွှတ်တော်ကိုယ်စားလှယ်များကလှုံ့ဆော်သင့်ပါတယ်။အမျိုးသမီးတို့ရဲ့မိမိတို့ရဲ့ရပိုင်ခွင့်အခွင့်အရေးများကိုနားလည်သဘောပေါက်ခြင်းဖြင့်ကိုယ်စွမ်းဆောင်ရည်ကိုမြင့်တင်မှာကိုယ်အခွင့်အရေးကိုနားလည်မှာကိုတောင်းဆိုတတ်မှာပါ။ဒီလိုနည်းနဲ့နိုင်ငံရေးမှာအမျိုးသမီးတွေအပေါ်အဟန့်အတားဖြစ်စေတဲ့အတားအဆီးများကိုလျှော့ချစေနိုင်မှာဖြစ်ပါတယ်။ဒါကြောင့် International IDEA ကတင်ဆက်ပေးလိုက်တဲ့ဂျန်နာကိုတာ101ကိုလေ့လာခြင်းဖြင့်အမျိုးသမီးများအနေနဲ့မိမိတို့ရဲ့အခွင့်အရေးရပိုင်ခွင့်နဲ့ဒါအစီအများကိုပုံမနားလည်သုံးသပ်လာနိုင်မယ်လို့ရည်ရွယ်ပါတယ်။ပျော်ရွှင်ပွဲရအပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့လေးဖြစ်ပါစေရှင်။